မမင်လာပါရှင်အခုတခါဖက်ဖက်ပေးချင်တဲ့စာအုပ်ကတော့2008ခုနှစ်အမျိုးသားစာပေစုရစာအုပ်ကောင်တအုပ်ဖြစ်တဲ့ဆရာနေဝင်းမြင့်ရဲ့အင်္ဂလိပ်16လုံးစာအုပ်ပဲဖြစ်ပါတယ်ရှင်အပိုင်းဆက်အနေနဲ့ဖက်ပြပေးသွားမှာဖြစ်ပါတယ်စာရေးသူဤအမှားအင်္ဂလိပ်တွေကိုချက်တက်တော့ကျွန်တော်သည်ကျွန်တော်နဲ့တိဆက်သမျှအင်္ဂလိပ်တွေအကြောင်းကိုရွက်နှုတ်ဝေမဂ္ဂဇင်းတွင်စတင်၍ရေးခဲ့ပါသည်ကျွန်တော်ရဲ့အင်္ဂလိပ်စာမှုများကိုတကူးတကတောင်းကထည့်ပေးခဲ့သည့်ကိုမိုလီနဲ့မမိုဇနီးမောင်နဲ့အိတ်ဂျေဆုတရားကိုလည်းအောက်မေ့ရပါသည်ကျွန်တို့ကရေးရန်ပြင်းတို့ကမှစာမူကိုအဝေးကနေတကူးတကတောင်းကြသောဇနီးမောင်နဲ့အိတ်ဂျေဆုကြောင့်လည်းစာအုပ်တော်အဖြစ်ထုတ်ထုတ်ပပိတ်ရရှိခဲ့ကြောင်းကိုဖော်ပြမှပြည့်စုံပါလိမ့်မည်အင်္ဂလိပ်စာမူတချို့ကိုတော့အမေခေါင်းစဉ်တက်ကအွန်ပင်လီမဂ္ဂဇင်း၊အိုင်ဒီယာမဂ္ဂဇင်း၊ဖက်မလီမဂ္ဂဇင်းများတွင်ဖော်ပြခဲ့သည်လည်းရှိလျာရေးမဂ္ဂဇင်းများ၏အက်ဒီတာများကိုလည်းကောင်ကျွန်တို့၏အင်္ဂလိပ်16လုံးစာအုပ်ကိုပထမဦးဆုံးထုတ်ဝေခဲ့သည့်ဒေါ်ခိုင်ခိုင်ဦးပကံစာအုပ်တိတ်ကိုလေးကဒုတိယအကြိမ်ထုတ်ဝေပေးသည့်ဦးဝင်းရှိုဒူဝန်စာအုပ်တိတ်ကိုလေးကကြီးစုစကားဆိုခွင့်ပြုစီလိုပါသည်ဘဝလုံးရိပ်ထူးညီတတ်သည့်အင်္ဂလိပ်တွေအကြောင်းကိုကျွန်တော်ဆက်လက်ရင်းမြစ်ဦးမီဖြစ်ပါကြောင်းရှစ်ခင်လစ်စားစွာဖော်ပြအပ်ပါသည်နေဝင်းမြင့်အင်္ဂလိပ်1ကျွန်တော်တို့တိုက်တန်းပေါ်မှာကြည့်လျင်မလုံတို့တင်းစုကလေးတွေကိုလှမ်းရင်မြင်နေရသည်စုစုပေါင်း5လုံးဖြစ်သည်အဝေးကကြည့်ရင်တော့တင်းကလေးတွေကတည်နေတည်နေမနီးမဝေးဟုထင်ရတော့လဲခက်ချာချာဖြစ်ပုံရသည်တင်းကလေးတွေရဲ့ရှေ့မှာတော့တစ်ကင်းစင်းစင်းတွေရှိနေတတ်သည်မြေပေးပင်တွေလည်းဖြစ်နိုင်သည်ပေးကြီးပေးကြအစားစားလေးဖြစ်နိုင်သည်မလုံတို့ရဲ့တင်းကလေးတွေကမြင့်ပေးမှာဆိုတော့ရေကနေနေတိုးလျင်စိတ်ခင်းနေတဲ့မြည်ရီကဝင်တတ်သည်ထိုအခါစိတ်ပြိုထသမျှအဟောတိကံပြီမလုံတို့ကလည်းဒီလောက်တော့မညံ့ပါမြည်ရီအတက်ကြကိုတိကျသူတွေကြီးဖြစ်လေသည်မစိုက်သေးပါဘူးဆရာကြီးရေကကြံသေးတယ်တစားမုန်းရီလေဒီရေကြလာရင်ရေကလေအေးတော့ငါလည်းမရတော့ဘူးဆောင်းကလေးဝင်ပါရောရေကလက်ကြံနဲ့သွတ်ဆက်ရင်တော့ရှိတာကလေးတွေကုန်ပါပေါ့ဆရာရဲ့ကုန်လေကုန်ခဲ့လာပေါ့ဆရာကြီးဒီနှစ်တော့ပဲပဲစိတ်မေကိုယ်သူကဆိုတတ်သည်မိုးကကြံသေးလို့လားကြံကောင်းကြံမှာပေါ့ဆရာကြီးကြည်လွေးမိုးကလေးလောက်ပေါ့ဟုဆိုတတ်သည်ကြည်လွေးမိုးဆိုတာမကြဘူးလို့မလုံးကိုမေးရသေးသည်စာရေးဆရာလုံးနေပြီးကြည်လွေးမိုးကိုမသိဘူးလားဆိုသည်ပုံဖြင့်ကျွန်တော်ကိုလှမ်းကြည့်သည်တလင်းပြန့်သေးပုံထားသည့်စဘာရီပေးတွေမိုးရီဆိုမှဆိုလို့ပုတ်သေးကြည့်သေးလွှဲရသည့်တိမ်ပေါက်မိုးကလေးတွေကိုဆိုလိုကြောင်းသူကရှင်းပြသည်နေပါအောင်မလုံးရဲ့တိမ်ပေါက်မိုးဆိုတာကရောပါလေဟုတ်တော့ဆရာကလေတိမ်ပုတ်မိုးဆိုတာမိုးရီပါတဲ့တိမ်မင်းမင်းပပုံလုံးမုံကိုခေါ်တာပေါ့ဆရာရဲ့အများကြီးမြွာနိုင်ပေမဲ့တိမ်တဲရှိတဲ့လောက်တော့ရွာတာပေါ့တိမ်ကမေးအောင်နေလို့တိမ်ပုတ်မိုးလို့ခေါ်တာပဲစာရေးဆရာကိုဆရာလောက်ရလိချင်းဆိုတဲ့အတိတ်ပေပါသည့်အပြုံကလေးကမလုံဤမျက်နှာပေါ်တွင်ပုံလွင်၍နေသည်ကျွန်တော်တို့ကိုမလုံကသူ့ကင်းထက်သည့်ချင်ပေါင်းရစ်တွေလာပေးတတ်သည်ပဲညွလက်လက်ဆက်ဆက်တွေလာပေးတတ်သည်ဘူးညွန့်တတ်တကြီးတွေလာပေးတတ်သည်ကျွမ်းမှုဟုခေါ်ကြောင်းလဲသူကရှင်းပြသည်မလုံတို့ကပေးကင်းဆောင်ရင်းနဲ့မြင်းညွတ်ကျွမ်းပေါ်မှာနေထိုင်ကြသူဖြစ်သည်မြင်းချင်ရင်ရေဆက်ဆက်မှာတိတ်ကလေးတွေထိုးနေတာတော့ကြပါပြီမနီမီွေကလက်ရွေးရမှာအိမ်ရှိတော်လဲလုပ်ငန်းတန်းနေသည့်ဒီနေရာမှာလာရောက်နေထိုင်ကြခြင်းဖြစ်သည်မြင်းနဲ့နီးတော့လေကလေးတစ်စီးဝေထားသည်လေကလေးရှိတော်မလုံရဲ့ယောက်ျားကိုသားမောင်ကငါးဖန်းတာတစ်မျိုးတွင်ထိုးတာတမျိုးလောက်ရင်ကဟင်းစားရှာတဲ့သည်ကျန်တာကတော့အခင်းတွေပေါန့်ထွန်လိုက်နှစ်ချောင်းလိုက်ပါပဲမလုံကသူ့ယောက်ျားအကြောင်းပြောလိုက်ရင်အင်းကယောက်ျားလေးဟုသုံးတတ်တာများသည်သူ့ထက်ငယ်သည့်လေးယောက်ျားကိုဆိုလိုသည့်သဘောမဟုတ်ငယ်ရွယ်သူလေးယောက်ျားကိုဆိုလိုခြင်းမဟုတ်ပြီတနာစရာလေးယောက်ျားဟုဆိုလိုခြင်းဖြစ်သည်သူမကြည်လင်တော့အင်းကဟာကလက်ဖက်ရည်ဆိုင်ကိုအိမ်လုံနေတာဆရာရေးဟုဆိုတတ်သည်အင်းကယောက်ျားလေးလှုပ်ဆမ်းမှမလုံရေးဟုကျွန်တော်ကပြောလိုက်ရင်အင်္ဂဟာပါဆရာကြီးမတာကောင်းမတာကောင်းဟုဆိုကသူကလင်းယောက်ျားအပေါ်သဘောထားမှာဒီရင်အတက်ကြနဲ့ရှိရသည်။ဘာပဲဖြစ်ဖြစ်သူတို့ရဲ့ဒီကလေးတွေကိုသူတို့ကခုံမင်ကြသည်။ကျွန်တော်တို့တိတ်တန်းပေါ်မှာသူတို့ရဲ့ဒီကလေးတွေကိုရသလောက်မြှင့်ကြည့်တတ်သေးသည်။အခင်းနေပဲလူဝင်နေသလားတဲ့အချင်းချင်းပဲအခုတန်းလုံနေကြသလားသူယောက်ျားလေးဒါမှမဟုတ်အင်္ဂဟာကကောဘာလုံနေသလဲ။နွားတွေနေပူနေသလားဘယ်သူတွေဘူးညွန့်ဆိုင်နေသလဲတကယ်တော့အဲ့လောက်သေးစိတ်မရတာလေမဟုတ်တိရှိတိပတ်ဝင်ချင်လောက်နွားတွေတရရသွားနေတာလောက်အဲ့လောက်ပဲမရသည်ပြောင်းမဆရာရဲ့တေးကြီးပလက်ထားခဲ့ရတာဟုဆိုတတ်သည်တေးကြီးပလက်မလုံးဤစကားတွေကိုကျွန်တော်အင်မတန်သဘောကျသည်
halahini polo pale takia da ko miyan tong jin phit di chano ga awiji man byang ko thau la ke bi tru ye degree rwe ko chi lin ma long ga sai win da sa ne chi ni tat di mi ya la lo le tu ga me tat di di chano ga man byang phin chi ga ma long ko sa naw di main ma ti yaw pya a ta ga me me aiji pya ne neo neo thamai ga a sin ja be a yak ga pu pu ye ma long lo thamai o de ga thamai ni khu ni da ma ne bon bya ho na sin ga na pan o ga le tong long ma la pan rwe ga le lan lo ma long ga myet long rwe wine ni tat di tu de de ga thamai ni mu tu myaw win khu ni ma le a yak pu pu aiji pya a ta ga le me me so lo hou bi hou bi dan ni ni ba au na pan o ga do a ye twet lwe ni di မဟုတ်မလွေယုံအဲ့ကောင်မကစန်းတင်နေမှာပဲကျုပ်ကဆန်ပြူစားနိုင်တော့လေရင်ထမင်းသိခိုးတာတခါလေးလုံးသက်ပြီးပြီနင်းနေအောင်တော့ကောင်မရဲ့တန်းနဲ့နေပါအောင်ဆရာရဲ့နှစ်ပတ်ဟိုကနှလုံးလေးပါအဖေကြီးအိုးနဲ့အမေကြီးအိုးလေကိုမျိုးရှင်နဲ့ပလေးရင်လေတည်တည်ချာချာလေးကြည့်ပါအောင်တော့ပန်းကတော့ဈေးရကခန္ဓမာပန်းလေးတွေရလို့ထိုးရတာပဲကျွန်တော်ကစနောက်တာကိုမှလုံးကအဟုတ်ထင်နေတတ်သည်သူ့ယောက်ျားကိုသားမောင်ဘာလို့နေလဲဆိုပြီးလဲကြည့်ခိုင်းတတ်သည်သည်ကျွန်တော်ကတိဆက်ကဘူးစင်အောင်မှာမိန်းကလေးတယောက်နဲ့ရီလာမိုလာလုံနေသည်ဆိုတော့မှတ်လုံကမျက်နှာညူသွားသည်ဒါစန်းတင်ရောက်မှနေမှာကောင်မလေးကကလစ်တက်တက်လုံနေတာကြုတ်သိသားပြီနေုံနေုံအင်္ဂါဟာတော့ချိန်နေတက်ပြန်သည်တင်းတော်စနီကတော့ပြုံးနေတတ်သည်သူကလည်းမှတ်လုံကြောင့်ကိုဝတ္ထုရေးချင်သည်ဟုဆိုသည်မှတ်လုံတစ်ခါလာလျင်ဇက်လန်းတပုတ်ပါလာသည်တခြားဝဲဝဲအကြောင်းအရာများတော့မဟုတ်အနိပါတင်းကားလုံကနေတိုင်းမှုဘဝတွေဖြစ်သည်ကျွန်တော်ကလက်ရွေးရတီကအိမ်မှာနေကြရင်မနေ့မှစိတ်ခင်းကိုလာကြပေါ့အကြံပေးလေလေမလုံကလက်မခံပြီနေချင်းဘွားတဲ့စားချင်းဘွားဘိုးရီပဒါနာကြကြောင်းမပြောတတ်တဲ့တိုင်သူ့ရဲ့သဘောတရားကအဲ့လိုညွန့်တတ်သည်အိမ်ဆိုတာလေးဘက်အမိုးပါဆရာရဲ့ပိညာချက်တွေပါပဲတေးကလေးအိမ်မှာပဲလေမနေ့တိုင်းကူးနေဖို့ကအရှင်မရပါဘူးဆရာရဲ့ဘယ်လိုနေရနေရနေတဲ့ရင်ပြီးတာပါပဲဟုသူကဆိုသည်မလုံဤစကားကြောင့်ကျွန်တော်မှာတွေးစရာတွေရခဲ့သည်မလုံပြန်သွားတော့လေအတွေးကမရခဲ့ပြီကျွန်တော်အဖေကိုတတိယသည်အဖေကအင်းအဆွေးကြီးလွန်းသည်အိမ်ဆောင်ဒလိတွေကိုယုံကြည်လွန်းသူဖြစ်သည်နေထိုင်မှုဘဝသည်မင်္ဂလာရှိသောဘဝဖြစ်ရမည်ဟုလက်ခံထားသူဖြစ်သည်အညာကြီးလက်ကကျွန်တော်တို့အိမ်ယခုတော့အိမ်မက်ဖြစ်ခဲ့ရပြီအိမ်လေးမရှိတော့ပြီအဖေလေးမရှိတော့ပြီကျွန်တော်တို့ဒီလေကြည်လွင်မျိုးဖြစ်ရပြီတလန့်ပြန့်ဒီကနေပုတ်သေးတောင်းတေးကိုရောက်ခဲ့ရပြီလိုကဒန်တိမ်ပုံမိုးကမစေးရန်ရွာနေသောခါမိုးလိုကဒန်မှလွတ်ရလွတ်ချောင်းကိုပြီးခဲ့ရလေပြီကျွန်တော်တို့ညီကိုနှစ်ယောက်မှအွေရောက်ကတည်းကဝန်တန်းဖြစ်လာကြသူတွေဖြစ်လျာအလုတ်သမားတန်းရမှနေခဲ့ကြရသည်ကိုဝေပက်လေးချုပ်စီဝဲမိသည့်တလုံးလဆာဒီမှဖျက်ယူသောလဆာအိတစ်ဆယ်ရာခိုင်နှုန်းငွေကအခန်းစိတ်ဆိုပါတော့ဒုစင်ကလခခတရားကျိုးဆိုတော့အိလခခတစေကျိုးပေါ့ဒီတစေကျိုးကတဘွားစာလုံလောက်နေတယ်လို့ကျွန်တော်ကတွေးခဲ့သည်အင်္ဂလိပ်တလုံးဆောင်းမှဆိုသည်တောင်းတမှုမျိုးလည်းမရှိကြတာတော့အမှန်ပဲကျွန်တော်ကလည်းဝန်တန်းပွားနဲ့ပဲပင်စင်ယူခဲ့သူဖြစ်သည်ပင်စင်ယူကနေဝန်တန်းမြေကွက်ကလေးရခဲ့သည်ဟုကြားတော့လဲရောင်းစားလိုက်ကြောင်းကြားလေသည်ညီကိုဆိုတော့လဲဒါတူချင်းကိစ္စသူ့ဘဝသူ့ရဲ့စီမံချက်ကိုကျွန်တော်ကမသိပြီအခုကဝန်တန်းဘွားကလွတ်တော့ဘယ်လိုများနေပါသလဲဒါလေးကျွန်တော်မသိပြီညီကိုချင်းဒါလေးတော့မသိဘူးလားလို့မေးရင်တော့အမှန်တရားကိုသာကျွန်တော်ကတိုင်တည်ရမည်ဒါဖြင့်ကျွန်တော်ကောမိမိကိုသီးပင်အင်္ဂလိပ်တလုံးရှားဖို့မသေးချသည်ကျွန်တော်မှာအိမ်မရှိစောင့်ဒေတာရှိသည်ကျွန်တော်မှာမြေမရှိစောင့်ဒေတာရှိသည်ကျွန်တော်မှာအနာဂတ်စိတ်ကူးစိတ်တမ်းမရှိစောင့်ဒေတာရှိသည်မိမိတာမရှိရေမီတာမရှိတယ်လီဖုန်းမရှိအိမ်တော်စုဇာမရှိကားလိုင်စင်မရှိမော်တော်ဆိုင်ကယ်မရှိစောင့်ဒေတာရှိသည်ရုပ်စွာအစုံမုတ်ဆက်ရည်သည့်ကြုတ်ကောင်းကောင်းပင်မရှိစောင့်ဒေတာရှိသည်ကိစ္စမရှိပါမိဘဆရာသမားမိတ်ဆွေများ၏မေတ္တာဖြင့်ကံသောရုပ်ဝတ္ထုများစိတ်ဝတ္ထုများကိုကျွန်ုပ်စီကိုရောက်ရောက်လာတတ်သည်ဤသို့ဖြင့်ကျွန်တော်တို့အိမ်သည်ပြည့်စုံလာခဲ့၏ယေရှုတရားကိုထုတ်ပို့ခြင်းသည်သာလျှင်မင်္ဂလာတရားဖြစ်သည်ဖြင့်ကျွန်တော်ရေးပြခြင်းဖြစ်သည်ချစ်မိတ်ဆွေများမိဘဆရာသမားများ၏ယေရှုကြောင့်လေးတိုင်းစဉ် house ဆိုတာထက်မေတ္တာဖြင့်လှုံ့ဆော်သော home ကိုကျွန်တော်ကပိုင်ဆိုင်ခဲ့ရပြီယေရှုတမန်သည်မြမတလိမှာတော့အဖီကလေးဆွေနေရသည်အမိခိုယဉ်ကျေးမှုရှိသည်မိဘကသာသမီကိုခြံဝင်းတဲ့ကမထွက်စေဘဲအဖီကလေးရှာနေစေခြင်းသည်မိတာအိမ်ပေးဆောင်ခြင်းဖြစ်လေသည်
Ingaliga Hanglo, at the Sauchendale, Chiswato Mingala se gupiti, in a hango way be, at the Yasaudale, Tata Shijadi, Samit the go, Mingala you be ma, the Joby Lojaditi. Gia, Nata, Bakalui, Dole, the Jai, the Dwilly, Shangjadi. Mau, Mija, the Co, see, the Bi, Balo, the Saint, Lebanui Shangjadi, Shayu Dole. The Gutajo, Trombo Casson, Nayon Yusa, Aula Wasso, Talu Waka, Tulane Tuyako, Yijati, Paye, Jayasa Nagali Gali, Amigani, County Dasha Pama, Nayon Wasso, Wakam Soli, Dongrin Mipia, Joga and now, Miato Gangin Piati, Nadu Piatu, Nesu Shami, the Bodriga, Maluetati, Usujati, Nikangago, Paneyai. Chindika, Singa, Jaka, Buka, Nagaka, Hanka, Mika, Gong, Mika, Nyangole, Yuyami Piti. In Sabo, Joka in Dagali, Alu Gujinumiaba, Bani Dali, Suraga, she didi, Namigako, Napula, Napala, Suraga, she didi, Mingala, she do, Sibaji, and Debi, Badi Lubuda, Yuka and Kindi. Dine day, break two, dine two, Migo, Taya didi, in die, a pin die, she sang Panapa. ไต่เหมี่ยวอี้เหมี่ยวแดกไข่ซ้นไข่เผช้าติตบอผิดติอภิก็ไต่ทุกข์นี้นครวันไปบ่จับสิฮะเตชาตับปะอองฮาหุออรากูไม่มีนี้ติติอูกองกะลงวนกูจึดตองอมีสินเนบิสิอุรุไตจังงานไตญ่อนยันไตตะบีไตยะเวไตกุมบันไตไข่มาตองตะเดอมีก็จั่นแว่ตะบีแว่อุญญ์ มีซาญุสัตติโตโกอติยุทาติอภิกไตมีสินเนหะอัตมีสินเนหะไตเจมยัยสินเนหะโอดัตติน้อมซงจั่นตะคุโกทุโรเมสโรมะเลตมะกะกัณณีเปลี่ยนติ4ติปะหุโสติอภิกงวยณจักโกทုတ်ไปไล่มาตุกะทุติปัสสันโดชุกวะทีมะซ้องสินเนมุมป้องสินเนสุมยัยสินเนยิมะกวยสินเนชัมท่องสินเนจีมะนาสินเนอภิกขวยกะเตลีกา Only guy, the moja, kaba, shema, eu, to, shao, a chin, yenne, dress shao, banswe, mimu bite, we die. Bongo, alongo, sissy, wind be down, minaje, gone out, we lit, jack hosen, lay ya, sing wind, sing gat, banswe go, mijanai, musidi, taji, mindo, jishin, ji a, bedingela, mamasi ya. Nigga to do me nidwin, Tangaro miago pimpeka, solo juya didi, Zabada, Wadang, Baydang, CO, Napi o, Miqua, Lapaqua, Quan e, the Chenanda, Tibio, Shigamia, Dopiniga, Insawi, the Dishinja Sanda, Naha Baholule, Shibio, the Mikanya, Mimibu, Dambiasan, CBO, Gozo, Tame Boyson, No O, Kayute, Jaubin, Jaudua, Lina Miagasa, Sharada. Dama in a day. A time yell dali. A pay in gado. Need like jetty, dinny bongo, dreddy. Lenny, nanny, shreddy. What I may do, yeti ying, dreddy. Mahaya jango, shanty. Shaya, the manu yet, the machu yet. Gunra yo yet. Yatata, nagale, jayo mago, dreyadi. Yet they joking. Ladan thing yet, needan thing yet, dreyality. Nee em yet. A meat and yokole, dreyadity. Into in dado e, moin and nedreati. Daddy got to know mammy the love that she did. Dee ain't so dope. Let the marciaji utunga. Pinna ema, nipa on nigida gole, mammy diddy. Gunyo ye. Tasson am yare. Gabby nima, they ate that down. Then sue in um. Yar and gongam hobble. Tango mamma mia nainle, a two up your seat a day, but a mother shall not do the other shall. Ya ya mania, a qua we are, thank you, ye jay, than ye me ma. Tell am ye me, the wind sweet on it. Gone am hobu, swill ye demma, sweeter, but my little don't whoop your daddy. By ye twanga, Liga san, makanan tama, song taro, ancient piati who suit at thee. Song taro, bega satay, nyasoma ambo yadi, nyaga satay and all, be soma ambo yadi. Dido. Ancient art jumped to see Peter there. Besaro, beso, Yasaro, Yasoma, gone the day. Liga pinte, Ocani, the mole, so daddy. Mingala, ligam ho, Mingala, liga bama, demia barri, so do, kind daddy, who so di. Am yeso, we so, gimma, who so daddy, digger and jarro. A shame, mamma, an injured man,
ကောင်းပေါ့ဗျာလေကားမြတ်ကြတော့အနှစ်တက်ချီလန်တွေ့ယူရတာပေါ့လက်မအဖြစ်34လက်မှ38လက်မှကြားရလေကားအကွာဝေးကိုတွေ့ရတာ36လက်မှဒါဆို3နှစ်စာနဲ့နဲ့မြောက်တော့24လက်မှပေါ့ဒါအကောင်းဆုံးပဲဟောခလေးတွေများတဲ့အိမ်ကြတော့ထားပေါ့လက်မ20 22လက်မှအတော်ပါပဲဒါကအဖေအိမ်တုန်းကအတွေ့အကြုံတန်ကလေးရိုက်တာလေကားကလေးတက်တာတောင်းအဲ့လောက်ဆိုလျင်အင်ကြီးတလင်းလို့ဆောက်ရင်စွစရာမရှိတော့ဘူးအင်ကြီးဆိုတာစိတ်ဝတ္ထုရောဝတ္ထုနှစ်ခုပေါင်းစပ်ထားသောအောင်းကုသားဖြစ်နေသည်မနေ့တနေ့ကတော့မလုံတို့တေးကလေးစီကိုကျွန်ုပ်အလေသွားကြည့်သေးသည်မလုံတို့တေးစုကလေးတင်နာရောက်တော့မလုံကဘေးစာကျွေးနေသည်သူ့ယောက်ျားလေးကကွန်ဖာနေသည်တင်းနီချင်းတွေကပေါ်နှစ်တန်ကောင်လို့ခေါင်းချင်းဆက်ကတန်းရှာနေကြသည်တိရှိဘူးစင်ကလေးမှာဘူးသီးတွေခဲနေသည်ပေးပင်တွေကစိမ့်စိမ့်မောင်မောင်ဘယ်ဖရီအိုဟောင်းကလေးနဲ့တွေ့ထားသည်ဂျီလက်သစင်းနဲ့ကက်ဆက်ကကြီးကြီးကြားကြားမြင်နေသေးသည်မြစ်တေကလေတေကတေးပက်လက်ထင်းမှာကောက်ခုံတန်းကစားနေကြသည်ငါးညီနဲ့သခင်စိမ့်စိမ့်နဲ့ကသူတို့အတွက်ငွေဆက်ခုနံဖြစ်နေလိမ့်မည်မလုံတို့ဒီကလေးမှာတော့မဟာရက်ကြမ်းမရှိအင်းတိုက်နဝင်းတိုက်မရှိတိုက်တိုက်မှုတိုက်မရှိဘေးစညာဆုံးနှေကားလည်းမရှိထီဆောင်မူပေါ့ဆွရိုက်လည်းမရှိစီပြည့်အိုဆန်ပြည့်အိုလည်းမရှိတိပက်လန်ဆိုသူကလည်းမေတ္တာရှိလျင်အိမ်ဖြစ်လေပြီအင်္ဂလိပ်နဲ့ကျွန်တော်မနေ့ကလမ်းလျှောက်တဲ့အချိန်ဒီအင်္ဂလိပ်နာကဖြစ်ရသည်အင်္ဂလိပ်ဟုဆိုတော့လဲခေဟန်တိုက်တလုံးဖြစ်လေသည်ကျွန်တော်လမ်းလျှောက်သောတာယောကမြင့်နေပြီးထိုအိမ်မှာခက်လန်လန်အနှိမ့်ဒေဒင်ရှိနေခြင်းဖြစ်သည်တုတ်ထားသည့်ဆေးရောင်မှာမနေ့ကဤချက်သည်ဟုခေါ်ကြသည့်မိကိုဖြို့ရောင်ဖြစ်သည်တကားတွေပဒင်းတွေအားလုံးပိတ်ထားတော့လဲတိုက်ဤတက်လွင်မှုကကြံနေသည်သည်အိမ်ပပတ်လေးမှာကျွမ်းမင်တွေစိတ်ထားသဖြင့်ရက်ွက်ကတော့ကျွမ်းတော့အိမ်ဟုခေါ်ကြသည်အိမ်ရှိမှာစိမ်းမန်းမင်ကြီးတပင်ရှိသည်ဖြင့်တိုက်ဤလေသာဆောင်ကိုစိမ်းမန်းကိုင်းတွေတိုးဝင်နေသည်ဒီတက်ကလေးမှာအရင်ကတော့တစ်တော်ရာကြီးတယောက်နေခဲ့တာပဲမနေ့ကင်းဆိုရင်ခွေးတကောင်နဲ့လမ်းလျှောက်ထွက်နေကြလမ်းလျှောက်တုတ်ကြီးဝင်းဝင်းနေရင်ခါမှလည်းစစ်သုံးခပတ်အပြားကြီးကိုပတ်ထားရရဲ့ကြောင့်လူတွေကလည်းပုံမသိပတ်မသိနဲ့တောအောင်ကြီးလိုခေါ်ကြတာပဲသူမိမကတိတ်ပြီးတော့ချောတယ်တောအောင်ကြီးနဲ့တောင်မလိုက်ဘူးတရက်လမ်းလျှောက်ရင်ဇနီးတွေကပြပြချင်းဖြစ်သည်ဒီဖြစ်ပျက်ကကြာပြီဟုလေဆိုသည်ဒီနောက်ပိုင်းဇလန်ကတော့သိမ့်ပြီးတော့ရေရရမရှိသည့်ဇလန်မျိုးဖြစ်သည်တရက်မှာတော့တိုးအုပ်ကြီးဇနီးမင်းချိုးလေးဟာရုတ်တရက်ကွယ်လွန်ခဲ့သည်ဆို၏ဒီနောက်မှာတိုးအုပ်ကြီးဟာတပည့်ဖြစ်သူချောင်းကောင်းတို့လင်မယားကိုထားရစ်ကအဝေးကိုထွက်သွားသည်လေဆို၏မကြာမီသူတို့လင်မယားသည်လည်းတိုက်ကိုတော့ခတ်ခါရွာကိုပြန်ကြပြီးကတည်းကပြန်ပြီးတော့ရောက်မလာတာလေးပါ၏ဒါအစိုးရပိုင်အိမ်ပဲတခြားအရာရှိတွေကမထားတော့ဘူးလားမှတ်မိတလို့တော့နေကြတာနဲ့တူပါရဲ့ခက်တာကဒီနေရာကအခုမှစီလာတာလीဟိုတုန်းကဒီဘက်ကိုတိုယုံကန်ကိစ္စနဲ့လာကြတာမဟုတ်ဘူးဒီတာယိုကြီးကဟိုတုန်းကမြင့်နေပုံနေတာဆိုတော့ဒီဘက်မှာလမ်းရဲလို့မရှိခဲ့ဘူးကျွန်တော်စိတ်ထဲမှာဒီဇက်လန်ကထူးခြားမနေတော့လဲလမ်းလျှောက်တိုင်းဒီအင်ကိုမြင်ရမိရတိုင်းလဲဇက်လန်အကျန်းဒီကိုတတိယနေတက်သည်သိကျင်စိတ်ကလေးကလည်းပေါ်ပေါ်လာတတ်သည်တညတော့တာယိုးဆောင်မင်းညင်ထားသည့်မိကင်းတင်းမှာကျွန်တော်သွားထိုင်မိသည်ထိုညကအိတ်ဆက်ပူလောင်လွန်းသည့်ညဖြစ်လေသည်လေသည်ပင်ကဘာလောကနှင့်ဝေးရအရက်ကိုခရီးလွန်နေပုံရသည်လာရောက်ကတော့အနည်းငယ်ရှိ၏ကင်းသမားကြီးဦးဖေကမေချလင်းကလေးဘေးချကကျွန်ုပ်ကိုရင်နှီးချမ်းနဲ့အိတ်ခံသည်ကင်းသမားကြီးကအဲ့အိတ်နေသည်ဝါသနာအရာမေတ္တလီနည်းကိုချောင်းချောင်းချင်းချင်းတင်းနေတတ်သူဖြစ်သည်ဦးကြီးဖေကဝန်ထမ်းဟောင်းလားတစ်တော်ထွက်ပေါ့ဗျာတစ်တော်ထွက်ဆိုပေမဲ့ကျုံပြင်ကတော်တွေကမဟုတ်ပါဘူးဒီတူလက်ပံလောက်ပါပဲသူ့စကားကိုကျွန်တော်သဘောချသွားသည်ဒီလိုနဲ့တစ်တော်ထွက်ကင်းသမားကြီးနဲ့ကျွန်တော်စကားတွေပြောပြကြသည်ဒိုကောင်ကြီးဤတိတ်အကြောင်းလေးအကြောင်းတိုက်ဆိုင်စွာပါလာခဲ့သည်ဒီတိုက်ကအင်မတန်တည်ရချုပ်တယ်လို့နာမည်ကြီးတော်ကိုဗျာတော်ကောင်းကြီးရဲ့မိမကမချွတ်ဘူးပြောကြတာပဲတချို့ကဒေတာဆောင်ကိုတိုးဝင်နေတဲ့စိတ်မဲပွင့်တွေကိုခူးနေတာတွေ့ကြတဲ့ကျုပ်တောင်းတာဝင်းနဲ့အိမ်နာမှာအဆောင်ကြဘူးသေးတယ်မတွေ့ခင်ပေါ့ဗျာဒါဖြင့်ဌာနကနောက်ထပ်ဝန်ထမ်းတွေကမထားတော့ဘူးလားအစိုးရပဲဗျာဘယ်အယုံကြီးရှိမလဲထားတာပေါ့ခက်တာကအစိုးရကိုခြောက်တာမဟုတ်ဘူးဗျာနေတဲ့လူတွေကိုခြောက်တာဆိုတော့သူတို့လေတိတ်ကြကြမနေရပါဘူး
ဦးကြည်ပြင်ပြောစကားရာဒီနောက်ပိုင်းပိတ်ထားလိုက်ရသည်ကနှစ်ပေါင်း20ကျော်ခဲ့ပြီဆို၏ကျွန်တော်ဇနီးဤအမတ်တညာနဲ့မကွာလှပြီဦးကြည်ပြင်ကဒီတိတ်ကလေးဆောင်းနေကတာခဝန်ဟုအမည်ပေးခဲ့ကြောင်းကိုပြောပြသည်တာခဝန်ကျွန်းတို့ဆိုသည့်တိတ်ပြီးတော်တော်တာခဝန်လို့မခေါ်ကြပြီးကျွန်းတို့အိမ်လို့သာခေါ်ခဲ့ကြကြောင်းကျွန်တော်ကိုပြောပြခဲ့၏တိုက်ကြီးဘလောက်ကောင်းကောင်းလူမမနေဝိရင်ဘယ်လိုလုပ်မလဲဗျာကျုပ်ရဲ့ဟိုးဒီကင်းဒီကမှချက်တည်းရှိသေးတယ်ကင်းဒီကပြန်တော့ကျွန်တော်မှတွေးစရာတွေရခဲ့သည်တွေးစရာဆိုတာတည်းတတိယစရာဟုဆိုနိုင်ပါသည်ကျွန်တော်ငငယ်ဝန်ထမ်းဘွားကနေမြုပ်ကလေးတစ်မြုပ်ကိုတာဝန်ဖြင့်ပြောင်းရွှေ့ခဲ့ရသည်တာဝန်ဖြင့်ပြောင်းရွှေ့ရတာမိခင်ဌာနအတွက်လိုအပ်သောကုန်ကျန်းတစ်မြုပ်ကိုဒီနေမြုပ်ကလေးမှတဆင့်ပို့ပေးရသည့်အတွက်နှစ်ပေါင်းအောင်နေဖို့ဖြစ်လာသည်ရောက်စားကကုန်ချမ်းကောက်ပြီးသည့်ပွဲစားများနဲ့အတူနေခဲ့ရတော့လေရေရှည်မှာမကောင်းနိုင်သဖြင့်အိမ်ငှားရတော့သည်ကျွန်တော်ကတီးခြားနေတင်သည်မြုပ်ကလေးနဲ့ဝေးကျင်သည်စာရေးစာဖတ်ရင်တာဝန်ထမ်းဆောင်ကျင်သူဖြစ်သည်ကျွန်တော်ဒီပင်တပည့်တာတာဝန်ထမ်းဆိုတော့ကျွန်တော်အတွက်တပည့်ဆိုတာမမျိုးလင့်နိုင်ဒီတော့ကိုယ်တိုင်ချက်ရပြောရသည်နေ့လေခင်မြို့ရဲမှာရှိတော့လေလမ်းလျှောက်ပြီးထမင်းပြန်စားရသည်တရေတမို့အိုက်စာကလေးဖတ်ပြီးနှစ်ရက်ထိုးလောက်မြို့ဒီပြန်ညနေမောင်မတခုခုဝေကပြန်လာတတ်သည်ဖြစ်သည်ကျွန်တော်ကိုငှားပေးသည့်အင်္ဂလိပ်ကမြို့နှင့်လှမ်းတော်လေအနည်းကရွာတန်းကလေးနဲ့တော့အဆက်ဆက်ရှိသည်ဒီအင်္ဂုံငှားတော့ပွေးစားကကောင်းပါလေအင်္ဂလိပ်ကခမည်းချိန်မှာပါတစ်သားအင်္ဂလိပ်ပြင်ကားသွတ်မို့ကျန်းကင်းကနှစ်ထက်ပြခွေးကတက်ဖနှစ်ချွတ်ကတစ်ထက်ပြီးတော့ကျမ်းမအခင်းပေါ်တက်နိုင်တာပြီးတော့ကိုယ့်ရဲ့ချမ်းကိုယ့်ရဲ့ဝင်းကလေးနဲ့ပေါ့ဝင်းတကားကလေသွတ်နေအင်းကလေတော့နေပါပဲရေချိုးဖို့အောက်ကန်ကလေးလေးရှိတယ်။ဘူးစင်ကလေးတောင်ရှိသေးတယ်။အိလောက်ခအေးအခြေဝင်းနဲ့နှူးနှစ်ဖက်ညှိနှိုင်းရမယ့်အချက်များရီမီကိစ္စစသည့်အချက်လက်များကိုမပြောဘဲတော့အောက်ကန်ဘူးစင်ကြောင့်သာပြောနေသည်။မိကြည့်တော့ရေကမနဲ့ရေထမ်းသမားကအောက်ကန်တွေလာဖြစ်ပြီးသည်ဆို၏။မိကမရှိစပိုးပြောက်တာလားအိလောက်ခပင်ပေးစရာမလိုဟုဆို၏။ဒီလိုဆရာရဲ့ဒီအိမ်ကတရားသူကြီးတယောက်ရဲ့အိမ်ပဲအိမ်မှာလူမရှိဘူးမိမသေးပြီးကတိကနေမှာတာဝန်ကျလို့နေမှာပဲသူကနေတော့တာပြန်မလာတော့ဘူးအိမ်မပြည့်စည်အောင်လူနေရင်ပဲတော်ပြီတဲ့တရားသူကြီးအမျိုးဒီကရွာထဲမှာရှိပါရဲ့ခမည်းဆိုရင်အရှုပ်ရှင်းမရှိလို့ထားကျင်တယ်လို့ပြောတယ်ဤသို့ဖြင့်ကျွန်တော်ဒီအိမ်ကိုရောက်လာခဲ့၏ဝင်းထဲမှာမြစ်ပင်ကြီးကရှိလာပြီအင်္ဂလိပ်ကတော့အတော့ကိုတက်လွင်ပါသေး၏မျက်နှာကျင့်မပါသဖြင့်သွတ်မိုးတွေကိုမြင်နေရသည်အိမ်မျက်နှာမှာမူထားသည့်အတိုင်းဆိုရင်ဘဲဘက်မှာမိဖို့ကြောင့်ဆောင်းနေတွေ့ထားသည်အိမ်ချမ်းကဲမှာတော့ဖုံတွေတက်နေသည်ဖျားစင်ပေါ်မှာညောင်ရီအိတ်တစ်လုံးရှိနေကပန်းချောင်တွေကတော့ကျွရနေသည်အိမ်ရှိအိမ်ကန်ကလေးကတပြင်းတည်းရှာတို့ခင်းကြသည်အတွင်းခန်းကိုပြုတ်နိုင်သည့်သုံးထပ်သားကန်အခန်းလေးတစ်ခန်းတော့အိမ်ရာဒီခေါင်းတွေရှိနေပြီးခောက်ခောက်တင်းတတ်သည်မဟုတ်ဖုံတတော်တော်အဲ့ရခင်းနေဖြန့်ထားပုံကလေးထူဆန်းနေသည်မိဖို့ကြောင့်ကိုဝင်ကြည့်တော့ဆန်အိုးထဲမှာဆန်ရှိတော့လေပိုးပေါင်လေးနဲ့တက်တာမိချိတ်ကလေးတစ်လုံးကတော့မိဖို့ဘေးမှာရှိနေစေဆန်နေကအတော့ကိုမြမြကြံနေသည်ချိတ်ထားသည့်မှန်အင်းတဲမှာရေနံစီကတက်ဝက်ကြံနေသည်သည်မှန်ပြောင်းကမင်းညစ်နေသည်မိသွေးကတော့မြင်မကောင်းအောင်ပြန့်ကျင်းနေသည်နေရစင်ပေါ်မှာတော့အိုးရီရှိသည်အိမ်ရှိတန်စကားကွက်မှာချိတ်ထားသည့်နှက်စင်သေးသေးလေးကဘေးနဲ့ကိုရင်ညွှန်းနေကြတော့မသိကိုကောင်းကြီးတပည့်များကတအိမ်လုံးကိုတန့်ရှင်းပေးကြသည်တယောက်ကရေထမ်းပြီးတယောက်ကတဝိုးဝိုးစီကြသည်ညစ်ပတ်လိုက်တဲ့တရားသူကြီးနေလို့လဲညီးကြသေးသည်ကျွန်တော်ကဧကန်သုံးသက်သားအကန့်ပေါ်တွင်ဓာတ်ပုံကြီးသုံးပုံကိုသာစိတ်ဝင်စားနေမိသည်အမျိုးသမီးကြီးသုံးယောက်ဖြစ်သည်နှစ်ယောက်က60ကျော်နဲ့80ကျော်အမေအိုများတယောက်ကတော့ငေသေးသည်တတက်ကလေးပေါ်အောင်ပြုံးထားသည့်အပြုံးကချစ်စွေခေါင်းလာသည်တရားသူကြီး၏ကိုယ်လွန်သူစနီးဟုဆိုကြ၏အဖွားကြီးနှစ်ယောက်ကတရားသူကြီးအမိနဲ့ရက်ခမပြဒါကတရားသူကြီးကတော့တင့်ကုန်နေသေးတာဒေါ်မြတ်တန်းကြီးတွေထူဆန်းတာကသုံးယောက်စလုံးဟာအဆုတ်ယောက်ကနေတည်ကြတာပဲသာသမီတော့မရခဲ့ဘူးကိုကောင်းပြုတ်ပြမှစက်သီးပင်ထထွားရသည်အမျိုးသမီးသုံးယောက်စလုံးဟာကျွန်တော်ကိုကြည့်နေကြသည်ဓာတ်ပုံရဲ့ခန်းစင်ကကင်မရာ၏မှန်ဘလူးကိုကြည့်နေကြသဖြင့်ဒီလိုဖြစ်နေမှကျွန်တော်ကသိပါသည်သို့တော့ဓာတ်ပုံတွေကအကြည့်တွေကကျွန်ုပ်ကိုအကဲခတ်နေကြသည့်ပုံမျိုးဖြစ်နေသည်ဒိုမြတ်တန်းကြီးကပိုးတောင်ဆူသည်သည်တပ်ပုံကသာပြုံးနေတော့လဲရှင်းကဘာကိစ္စတင်းဖို့လာချင်းရတာလဲဆိုသည့်အကြည့်မျိုးဖြစ်နေသည်တပ်ပုံကြီးတွေက3ပေ2ပေစိတ်ကြီးတွေမောက်တက်ထားပြီးမ
မအောင်ချီမှာအမေမွေးဖွားသည့်ရွက်၊ကိုလွန်သည့်ရက်တည်းဓာတ်ပုံတိုင်းမှာတတိထားမိသည်။ကိုကောင်းကအတွေ့အခံတစ်ချမ်းကိုကလကဟောင်းတစ်ချက်နဲ့ကားလိုက်ပြီးဓာတ်ပုံကြီးများအပါအဝင်စုံစည်းနှဖအားလုံးကိုထိုအခန်းကြီးကိုထိုးထည့်လိုက်သည်။အခန်းအလီမှာဒုတိယဆိုင်မြင့်သည့်ကျွမ်းမီဒိုကြီးတစ်လုံးရှိသည်။အကန့်လေးကန့်ပါသည်။အကန့်တိုင်းမှာစာအုပ်တွေ၊ဥပဒေကျမ်းတွေ၊မဂ္ဂဇင်းတွေ၊ဖိုင်တွေရှိနေတာကိုမှန်မှန်တဆင်မြင်နေရသည်။ကလကလေးဆိုတော့တကားနှစ်ချက်အတွက်အကန့်ရှိကန်တကက်မှာဒေါ်မြတ်တန်းကြီးဓာတ်ပုံကိုအတွင်းဘက်ကကတ်ထားသည်။မှန်နဲ့ကွက်တည်ကျန်ကွက်မြမတို့ဘာမှမရှိသဖြင့်စောက်တွေကိုမြင်နေရခြင်းဖြစ်သည်ကိုကောင်းကရုံသုံးဆက်ဖြူတရွက်ကိုကိုတော့ပြီးမှန်ကွက်ဘူကနေကပ်ပေးလိုက်သည်ဘီတော့ကတုတ်ခတ်ထားတာဆိုတော့အထက်အတက်ပုံကိုခွာလို့မရဘူးဗျမှန်ဘူကဆက်ကူကပ်လိုက်တော့တည့်ရသွားတာပေါ့စောက်တင်နေဆိုတော့ဘီတော့ကိုရွှေ့ဖို့လေးခက်တယ်သူပြောတာမှန်ပါသည်ဘီတော့အတွက်ကျွန်တို့မှကျဉ်ကျက်မသွားပါတယောက်သေးဆိုတော့အိမ်ကကျဉ်လွန်းနေသေးသည်ကျွန်တို့ရဲ့တတကလေးအဝဲကျိတ်လေးသုံးလေးချောင်းစောက်တရှို့တောက်ရီဦးတလုံးဖြာတစ်ချက်ခေါင်းတလုံးရှောက်လာတော့ပြေဆုံးသွားပြီပက်လက်ကလထိုင်းတလုံးကိုတော့ဘူးစင်အောင်မှာချလိုက်သည်ရေကရေထန်းသမားကိုသုံးမိကဖျောင်းတိုင်မိကိုသုံးတပြက်စီအိမ်ကအဟောင်းထန်ကျသွားပြီသို့တော့ကျွန်တော်ဖို့ဆန်းနေသည့်အချက်မှအိမ်ရခမပေးရခြင်းနဲ့သူမိသူကမှလာရမဆက်စုကြခြင်းဖြစ်သည်တရားသူကြီးအမျိုးစုသူပင်မလာကြတပတ်လောက်နေတော့ချံပေးကအင်ကြီးပါကြီးပွားမိသားစုနဲ့ခင်မင်သွားကြသည်ပါကြီးပွားအင်တောင်တီကဘူးစင်အောက်ကစဖက်နေတဲ့သူကျွန်ုပ်ကိုပေးပြုတ်စီစံကလေးနှစ်ဖက်ကလေးလာပေးတတ်သည်တခါတခါတော့နှီးပြိုးနေသည့်ပါကြီးပွားထံလေးရောက်သွားတတ်သည်အရေးကြောင့်ဆိုခိုးကွမင်းရှိရငားနေတဲ့မိသားစု6ဆုလောက်လေးဒီလိုပြောထားရတယ်သိမ့်မခံဘူးကွပြေးကြတာပဲပါကြီးပွားကကျွန်ုပ်ကိုအင်တောင်ရှိသလားလေးမေးနေသေးသည်နေရတာအဆင်ပြေရဲ့လားလေးလေးမေးသည်ရှန့်ရှိတောင်ပေါ်နာကထွက်လာတတ်သောခွေးနှစ်ကြီးတစ်ကောင်ကိုမြင်မိပြီလားဟုလေမိသည်ဖျားပန်းလေးဖို့ယရနာသုံးပါးကိုစီကပ်ဖို့လေပြောသည်ကျွန်တော်ကမနှက်ခင်းဆူဆူထမေအုပ်တလုံးတေကနင်းလီမမြို့တေကပြန်ဟင်းဝင်လာတတ်သည်တရက်မှာတော့သတိထားမိရာတစ်ခုရှိလာသည်အိမ်တကားဖွင့်လိုက်သည်နှင့်ကျမ်းမြင့်ပေါ်မှာဆက်ကူတရက်ကျနေသည်ဒုစင်ကူမှလည်းမမြတ်တန်းကြီးဤဓာတ်ပုံကိုကတ်ထားသည့်ဆက်ကူဖြစ်နေသည်တရက်မဟုတ်နှစ်ရက်မဟုတ်တရှားဆက်ခုတွေမကွာပေးဒီတနေရာကဆက်ခုကြီးနေ့တိုင်းကွာနေတော့ကျွန်တော်မကိုကလေးပြန်တော့ပြန်ကက်နောက်နေ့တကားဖွင့်လိုက်ကျမ်းပြင်ပေါ်မှာပြန်တွေ့ဓာတ်ပုံကလေးကအတွင်းကနေကျွန်တော်ကိုပြုံးပြနေတာတညာတော့အိမ်မက်မက်တည်းမျိုးသမီးတယောက်ပေါ့ကျွန်တော်ချင်းရင်မှာရက်နေတယ်တတက်တီကညမောင်လေးမှာလက်ခဏင်းမြင်လိုက်ရတယ်ကျမကိုဆက်ခုနဲ့မကနဲ့လေကျမမကြိုက်ဘူးအဲ့ရကနိုးတော့ဇိုးရွှေတွေပြန်နေသည်တန်စကားကြားကလာရံကိုမြင်နေရသည်သူ့မိုးကိုနှင်းကြတန်းကဖြွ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 ကိုလည်းကြားနေရသည်တခါတော့တစ်တာဘိုးတင်ထားသည့်ကျွန်တို့ရဲ့နာယီကလေးမနဲ့မိုးလင်းတော့ရှာမတွေ့တော့ဘလူရှာရှာမတွေ့တော့အံ့ဩနေရသည်နောက်တစ်လုံးထပ်ဝေလိုက်ရသည်နောက်တစ်ပတ်နောက်ကြတော့အိမ်မက်မပြန်သည်အမျိုးသမီးတယောက်ကကျွန်တော်ကိုဘူးစင်အောင်မှစကားတွေပြောနေသည်နာယီကလေးကိုနှမျိုးနေရမဟုတ်လားကျမစထားတာပါပြန်ပြီးပါမေဟုဆို၏တကယ်လေးပြန်တွေ့ခဲ့သည်တညမှာလေဖနှက်ချွတ်နဲ့အိမ်မကြီးကျမ်းပြင်အကြားဟာနေတိနေရာမှာခွင်းနှုတ်တိကြီးမင်းမကြီးကိုမြင်လိုက်ရတော့တပြက်စီနဲ့လှမ်းကရိုက်ရှာလိုက်သေးသည်ကလကကြီးကထားသည့်နောက်ကိုတိုလီမုတ်ဆခန်းတင်းမှလေပစ္စည်းရှာတန်းလမ်းလျှောက်တန်းမရှာခဏကြားရသည်တရက်တော့ဒီငါပြောင်းဖို့ဖြစ်လာခဲ့သည်ကြီးမသလားတောင့်တင်းလာသောသွတ်မိုးပြင်ကအင်ကြီးကိုစင်နှင်းအောင်းနေသလိုတသိမ့်သိမ့်ခါနေတာကိုကျွန်တော်မခံနိုင်တော့ရဖြစ်သည်ကိုကောင်းတဲ့ပိုက်ကြီးပေါ်ကတော့ကျွန်တို့ရဲ့ပစ္စည်းကလေးတွေကိုဥသိမ်းပေးကြသည်တရားသူကြီးကနေမှာနောက်အိမ်ထောင်ပြုတ်လိုက်ပြီဆိုတဲ့တည်ရင်ရောက်လာကလေးကဒီအိမ်မှာထူးခြားလာတာပဲဒီအိမ်ကဝယ်မဲ့လူလည်းမရှိဘူးငှားမဲ့လူလည်းမရှိဘူးရောက်လာသမျှလေးမမြင်ဘူးမိမ၃ယောက်တက်ပုံနဲ့ပြန်ပြီးတော့ချိန်ပေးထားလိုက်ကြပါကွာသူတို့ပဲနေကြပါစီတော့ဒီဖြစ်ဖြစ်ကပြောလို့ရင်ယုံလို့เสียမှရှိတော့လဲကျွန်တော်ကိုယ်တွေဖြစ်သည်ဤသို့ဆိုသဖြင့်လောက၌တစီတည်းတို့သည်ရှိကုန်ဤဟုကျွန်တော်မဆိုဝဲမှာသို့တော့ပြင်းပြသောမိမသားတို့၏ချစ်ခြင်းမေတ္တာကိုတော့ဟိလျူမရှိသည်တောကြီးဇနီးတိလေးကောင်တရားသူကြီးဇနီးတိလေးကောင်ထိုအိမ်များ၌ရှိနေသည်ဆိုလျင်ဤသို့ကိုမှထိခိုက်เสียမှရှိသို့တော့အင်္ဂလိပ်တွေကိုတော့ထိခိုက်နေသည်တဘာသူပြောကကြောင့်မစီမဆိုင်အင်္ဂလိပ်တွေမှာအပြည့်တန်ကြခံနေရသည်ဒီချောင်းကိုညံ့ကြလျင်ကင်းသမားကြီးဦးကြီးဖေကိုပြပြရအောင်မေထုံးစံအတိုင်းအင်ကြီးတက်ကြီးဘလောက်ကောင်းကောင်းလူမမနေဝင်ရင်ကြောက်ကင်းဒီလောက်တောင်
ကျက်တည်မရှိဘူးလို့များဆိုနေမလားတကယ်တော့အင်္ဂလိပ်တွေမှာအဖြစ်မရှိပါ